ตัวไก่ตัวไก่ตัวทงทงน่ะด้วยดิโตเลยอากูท้ายเนี่ยมาจากแล้วด้วยดิโตเลยเอากะล่ะโตพี่แล้วนอกก็แล้วไม่โตล่ะโตครับชื่ออะไรโตครับชื่อโตนอกโตได้ครับนอกโตชื่อโตเอากะล่ะนี่รอได้แล้วชื่อก็รอแล้วตะคาจอไอ้นั้นมาปีปังกาเลยได้ดีโหลบ้างชื่อนอกปุรุมะปิสิมานังปุรุมะปิสิมานังชื่อนอกโตอิชื่อนอกโตอิเอ้ชื่อนอกโตมัททาตั้วนาเลยตั้วไก่เลยไม่ไก่เลยต้วยต้นอยู่ล่ะบาเว้ยชื่ออ่ะโตพี่แล้วชื่ออ่ะโตแล้วไม่ชื่อหรอกนอกตะกะละถัดโตเลยกูท้ายเนมาตะท้ายเนมาตะกูท้ายนาจิชื่อนอกขอเลยบาขอชื่อหรอกชื่อกูปุริมาหรอกขอชื่อกูบาขอปุริมาปุริมาสาตามัญญะมะมันเนี่ยปุริมานิพพานชื่อเลยရှင်းနဲ့နောက်တာရှိနေတော့ရောက်ကြွေမင်းမှုတွေကိုအမှတ်မရတော့ဘူးလေအဲရှင်းနဲ့နောက်အခန်းကလည်းရှင်းနဲ့နောက်ဘူးလားဟုတ်ပါဘူးပုရိမာပုရိမာကုသလာဓမ္မနဲ့မဆိုးဘူးလားဆိုးပါဘူးအဲအဲ့ဒါရှင်းနောက်ခေါ်တယ်ပုရိမာပစ္စည်းမာနံပုရိမာပစ္စည်းမာနံရှင်းနောက်တော့ဤရှင်းနောက်တော့ဤအဲရှင်းကပုရကရှင်းအဲ့ဒါပုပ္ပနိဗ္ဗာန်ခေါ်တယ်။ပုပ္ပေဓမ္မထီတိညာညာသောဇံပုပ္ပေဓမ္မထီတိညာညာအဲဓမ္မထီတိရောက်သွားလို့ရှိရင်ပြိဿသမုပ္ပါယောက်သွားရဲ့ပြိဿသမုပ္ပါကြာဟိုလိုကြီးမဟုတ်ဘူးပြိဿသမုပ္ပါညာအကြောင်းကြောင့်အကျိုးဖြစ်တယ်လို့ဖြစ်တဲ့ညာပြိဿပြိဿညာမျိုးပေါ့သူကကြီးကျယ်ပြိဿသမုပ္ပါရောင်ကျိုးကအဲ့လိုညာပုပ္ပေဓမ္မတိတိညာနံသောဇံပုပ္ပေဓမ္မတိတိညာနံသစ္စာနိဗ္ဗာန်ညာနံသစ္စာနိဗ္ဗာန်ညာနံတော်တော်ညာနဲ့အဲ့ဒီဟာမျိုးမသိဘူးပုရိမာဆိုရင်မိမှုတွေရောက်ကြပြတ်ပြောက်သွားပြီတက္ကရာတွေဒိဋ္ဌိတွေဝိသိကိစ္စတွေဒိဋ္ဌိဝိသိကိစ္စအဝိဇ္ဇာသောဇံဒိဋ္ဌိဝိသိကိစ္စအဝိဇ္ဇာအဲ့ဒါပါလေတော့ပုရိမာကိုမသိတာတွေခေါ်တယ်ရှင်းနောက်ကိုမသိတာတွေမသိတော့အဝိဇ္ဇာဖြစ်ပြီးတော့တဏှာဖြစ်မိမ့်မှုတွေရောက်ကြတွေဖြစ်သွားတယ်ဒါကြောင့်ဒီဟာမိမ့်မှုတွေရောက်ကြတွေဖြစ်တဲ့တရားမဟုတ်ဘူးရိပ်ပြီလားပုရိမာရှင်းနောက်မျက်စိမြင်တာကလည်းနားကြားတာရောရှင်းနောက်မှာပါပဲနဲ့ကြားလို့ဖြစ်မလားဖြစ်ပါပါဘုရားကြားပြီးရင်တော့ကထပ်မကြားဘူးလားကြားပါပါအဲ့ဒါရှင်းနောက်အဲ့ဒီရှင်းနောက်သာသိနေမယ်ဆိုလို့ရှိရင်မင်းတို့ရောက်ကြတွေ့လို့တက္ကရာဒိဋ္ဌိတို့ဝိသိကိစ္စတို့အဝိဇ္ဇာတို့တဏှာတို့ပြုံးမလားဖြစ်ပါပါအဲအဲ့လိုသာဘုရားဟောတယ်တရားစွာကအနုပါဒအနဲ့ဥဒုညတအနဲ့ဟုတ်ကဲ့လားအနုပါဒနာအနဲ့ဥပါဒံမပါရဘူးမျက်စိဖွင့်ရင်ဘောဥပါဒံမပါရဘူးရှင်းနောက်လို့ဆိုလိုက်မျက်စိကသာဖွင့်လေပါမျက်စိကသာဖွင့်လေပါရှင်းနောက်ကိုယ်လေးအမှတ်ရပါရှင်းနောက်ကိုယ်လေးအမှတ်ရပါရှင်းနောက်မဖြစ်ဘဲနဲ့ဖွင့်မရဘူးကိုယ်ကမြင်းမြင်းနေတယ်အဲ့ဒါရှင်းနောက်ကကျေကပြတ်သွားပြီသောဇံကျေကပြတ်သွားပြီနောက်ကလိုက်တယ်ညာလူနဲ့အဲလူနဲ့လည်းကျေကပြေနောက်ကမလိုက်ဘူးလားလိုက်ပါပါဗျာဒါလည်းရှင်းနောက်ပဲပါဏတိပါဒဆိုတယ်ရှင်းနောက်ပဲပါဏတိပါဒဆိုတာဘာတော့ရှင်းနောက်ပါဗျာဟိုကလည်းလိန်ချိုးလိုက်တယ်ဟိုအချိုးခံရတယ်ချိုးလိုက်တာကရှင်းနောက်သေးသွားတာကနောက်ပေါ့ရလက်တပ်ပြီးပြီပေါ့ကံမထိုးရှင်းနောက်သောဇံကံမထိုးရှင်းနောက်ကံမကုန်မမှီဝဲဘူးလားမှီဝဲပါပါဘုရားမှီဝဲတာအစာရှိသေးတည်လားပြီးတော့နောက်ဖြစ်မသွားဘူးလားဖြစ်သွားပါနောက်ပြည့်မသွားဘူးလားဖြစ်သွားပါအဲ့ဒါလည်းရှင်းနောက်ပဲအဲ့လိုမသိကြလို့ရှင်းဆိုတာက
အဲရှိဟာသိလို့ရှိရင်နိဗ္ဗာန်ဖြစ်သွားတယ်နောက်ဟာသိတယ်နိဗ္ဗာန်ရှိကတံခိုးမူဝဲကျင်တယ်ဆိုတော့ရှိကအကြောင်းရှိတယ်လေအခုလမ်းသွားကျင်တယ်ဆိုတော့မှအကြောင်းရှိတယ်သွားကျင်တယ်သွားကျင်တယ်အဲ့ဒါအကြောင်းမဟုတ်ဘူးလားအကြောင်းမဟုတ်ဘူးသွားကျင်တာဗာရက်ရှိတုံးသွားကျင်တာဗာရက်ရှိတုံးဘာမှလည်းကြည့်ရမယ်။မသွားကျင်ဘူးလား။သွားကျင်တာဗာရက်ရှိတုံး။အဲ့ဒါမှမှန်တော့ပေါ့။ဓမ္မပုရိမာပိစီမာရှေ့နောက်တရား။ဗာတရားတော့ရှေ့နောက်တရား။ရှေ့နောက်ကတရားဖြစ်သွားတယ်။ဟောတတ်လို့ရှိရင်ရှေ့နောက်ဘာဖြစ်သွားလဲ။တရားဖြစ်သွားတယ်မြတ်စွာဘုရားမှာဟောတတ်တယ်မြင်မလားပုရိမာပုရိမာကုသလဓမ္မာသောဇံပုရိမာပုရိမာကုသလဓမ္မာပစ္စည်းမာနာပစ္စည်းမာနာကုသလနာဓမ္မာနာပစ္စည်းမာနာပစ္စည်းမာနာကုသလနာဓမ္မာနာအာမနေ့ကလည်းဒီမှာတရားနာမလာဘူးလားအာနောက်လည်းမလာခြင်းဘူးလားအာရပါတယ်ဟာပြောပြောအဲရှင်းနောက်ကတော့မလွတ်ဘူးဟုတ်ကဲ့လားပုရိမာပုရိမာကုသလဓမ္မာပုရိမာပုရိမာကုသလဓမ္မာပစ္စည်းမာနာပစ္စည်းမာနာကုသလနာဓမ္မာနာပစ္စည်းမာနာပစ္စည်းမာနာကုသလနာဓမ္မာနာအာဒီဝနာပစ္စည်းနာပစ္စည်းယောအာဒီဝနာပစ္စည်းနာပစ္စည်းယောပုရိမာပုရိမာအကုသလဓမ္မာပုရိမာပုရိမာအကုသလဓမ္မာပစ္စည်းမာနာပစ္စည်းမာနာအကုသလနာဓမ္မာနာပစ္စည်းမာနာပစ္စည်းမာနာအကုသလနာဓမ္မာနာဟာနာအများတို့ပိုက်ကွန်းတို့ထောင်သွားပြီ။ငါများမသွားခြင်းဘူးလား။ခရေလည်းမတောက်ခြင်းဘူးလား။တောက်ပြီးရင်တော့ကလိုက်မတောက်ခြင်းဘူးလား။အရင်ကတောက်ပြီးရင်တော့ကလိုက်လိုက်တောက်တာပဲ။မတောက်ဘူးလား။ရှေးကမတောက်ဘူးရဲ့နဲ့မတောက်ဘူး။ရှေးကလည်းမတောက်ဘူးပါ။ရှေးကလည်းမတောက်ဘူးပါ။သူဟာအယတမမဖြစ်သတည်း။သူဟာအယတမမဖြစ်သတည်း။ရှေးဟာအပူရိမာပူရိမာပူရိမာတရားဟုတ်လား။အဲ့ဘာဖြစ်ဖြစ်ပူမရှေ့ကလုံးလို့နောက်ကဟုတ်ကဲ့လားရှေ့ကကောင်းလို့ခုကောင်းတယ်ရှေ့ကကောင်းလို့ခုကောင်းတယ်ခုကောင်းရင်နောက်ကောင်းပါလိမ့်မယ်ခုကောင်းရင်နောက်ကောင်းပါလိမ့်မယ်ရှေ့ကမရွတ်ရေခေါ်ရွတ်ရေဆိုတဲ့တရားဒါလည်းတရားပဲအခုနင်တို့ရှေ့ကလူတဲ့သမားကြီးတယ်ဆိုရင်ဒါဒီလိုတရားနာနေမှာမလားနာနေပါဘူးခေါင်းထဲမှာထောင့်တက်ဒါတကြုံးမကြဘူးဘူးလားမကြဘူးပါဘူးအဲ့ဒီရောက်နေလို့ပြစ်စံတည်းရောက်နေတယ်စားကြမရှိတဲ့အရာကိုရောက်နေနေရတည်းပဲရှိဥရစားနေရတယ်ပြေဥကိုမြောက်ဥကိုအကြီးကြီးအိုးတော်ကြီးတွေရှိတယ်သူအဲ့ဒါဂျပန်ခေတုန်းအဲ့ဒီအရာကိုလိကျစားတယ်ဟိုမှာဆန်သွားကစစ်ပြစ်နေတာမလုံနိုင်ဘူးဝိညာဏတို့လည်းဒီလိုပဲပြပြနေတယ်ဆိုလုံးလုံးလို့ရတာမဟုတ်ဘူးအမလို့တော့မလို့တော့ကမစားမလို့မစားရတာကဘာတော့ရှေ့ပေါ့မစားရတာဘာတော့ရှေ့ပါပြီးတော့ဘာဖြစ်သွားလဲတေးတယ်မသေးဘူးလားသေးပါဘူးသေးရပါတော့အဲ့လိုရှေ့နောက်အော်တိုမက်တစ်တွေသွားနေတာကိုတန်ဆရာလို့ခေါ်တယ်ရှင်းတော့ကိုသာသွားနေပါရှင်းတော့ကိုသာသွားနေပါသူဟာတန်တရားဖြစ်သည်သူဟာတန်တရားဖြစ်သည်အဲရှင်းတော့ကိုမသွားတော့ဘူးရက်သွားပြီဆိုမှမင်းအခုဒီမှာသာကြီးမရက်ဘူးလားမရက်ပါဘူးဘာကရက်တော့ရှင်းတော့ရက်ပါပါအဲရှင်းတော့ပုရိမာပုရိမာအကုသလဓမ္မာကနေပြီးတော့ရက်သွားတယ်ဟုတ်ကဲ့လားအဲ့လိုညာကကောင်းပါတယ်ညာကောင်းမှကဲကိလေသာအရင်မဖြစ်ဘူးလားဖြစ်ပါဗျာကိလေသာအရင်မဖြစ်တော့မလိုချင်ဘူးလားမဖြစ်ပါဘူးလိုချင်တာအရင်ပါရှိရုံအိလ်လောဘရှိတယ်လေကွယ်အဲ့ဒါညံကမထုတ်ဘူးညံကပထမတော့ညံကောင်းတယ်
ปุริมาปุริมาเถปุริมาปิสิมานังปุริมาปิสิมาเถเจนาวโรอีเจนาวโรอีนิรันตระดายานิรันตระดายามะเป็ดดีอภิเจ้าอภิเจ้าเอ้าไอ้โหลมะเป็ดโหลตันเนี่ยแล้วมะเป็ดเพ็ดเพ็ดนี่แหละได้มั้ยล่ะเจนาวโรมะเป็ดครูตั้วดาก็บลูอ่ะอีอย่างจ่าตรงเออตั้วหลุดตั้วหลุดพี่แล้วตั้วสีดาก็บดุตรงสีดนาตั้วหลุดแล้วก็บาตรงอาหลุดบาเนี่ยโตมาตั้วหลุดดาก็บาตรงโลบาตั้วหลุดเนี่ยอ้อมมาทันดาหลุดบ่โลบาทันดาตั้วหลุดเลยอะยังก็บาตรงสอบดุสีไม่จริงปุล่ะจริงครับบดุสีก็บาตรงบดุสีสอบาตรงเออไอ้อวิชชาโดไดฐิโดไอ้นี่ล่ะครับเฟ้อโดเจ้าโดยงโดอลุโดไอ้อ่ะบาตรงเออไอ้อ่ะไหนใส่เสยยกในบันโซซังใส่เสยยกในบันไอ้ล่ะนี่ปาดล่ะไม่ปาไม่ปายังบาตรงအဝိဇ္ဇာအဲအဝိဇ္ဇာတဏအဲ့လိုမတ္တာစိတ်စေစိတ်ရုပ်နေပါငါပရမတ်ပရမတ်ဆိုရှေ့နောက်ဟုတ်ကဲ့လားအဲရှေ့နောက်သိတာလဲရှေ့နောက်လှုပ်တာသွားတာလဲရှေ့နောက်လှုပ်တာလဲရှေ့နောက်မိလောင်တာလဲရှေ့နောက်ဟုတ်ကဲ့လားရေသိတာလဲရှေ့နောက်အေးလေးတိုက်တာလဲရှေ့နောက်အဲလေးတိုက်ရှေ့ကတိုက်ပြီးတော့နောက်ကလိုက်တိုက်တာပဲမူလားဒကမာကြီးတို့လည်းပါနေတော့ဘုသူစီသောကလွတ်ကြလားလွတ်ပါပါဘုရားမျက်စိနဲ့မြင်ပြီးရမြင်ပြီးရဘာဖြစ်သရောဟာပြည့်သွားတာတော့တိရပေါ်မြင်ပြီးရဘာဖြစ်သရောဆိုပြည့်အောင်ဖြစ်လို့ဟာယာကတွေဘာတွေမဖြစ်ဘူးလားလွတ်ပါပါဘုရားမချမ်းသာရသူပြေနောက်တော့အဲ့ဒါဘာကမြင်တာကဘာတော့ပြေညာကဖြစ်တာဘာတော့အဲ့ညာကမဖြစ်အောင်ကြည့်ရပြေနောက်ဟုတ်ကဲ့မလားတွေ့တွေ့နေတယ်ဥိမပစ္စည်းမှာဥိမပစ္စည်းမှာတရားပါလို့ဆိုမှာဥိမပြေမှာဖရာတွေ့တာကပုရိမပစ္စည်းမနံပုရိမပစ္စည်းမနံရှင်းနောက်တော့ဤရှင်းနောက်တော့ဤနိရန္တရဒါယနိရန္တရဒါယမပြတ်သည်ဖြစ်ကြောင်းမပြတ်သည်ဖြစ်ကြောင်းပြတ်သလားမပြတ်ပါဘူးအခုထိုင်းနေတာပြတ်သလားမပြတ်ပါဘူးမပြတ်တာပါခေါ်တော့ရှင်းနောက်မပြတ်တာပါခေါ်တော့မပြတ်ပါဘူးအဲနိစ္စကုန်တန်တတိဘုဒ္ဓတန်တတိဆိုတာစာအုပ်ကလေးတော်ထွက်တာပါမညာမဆရာညာမမီဦးမီအောင်လိုက်ပကားတဲ့ဝိတ္တတန်တတိတွေဘာတွေတော့ဝိတ္တတန်တတိပါဗျာလူတွေလားဟုတ်ပါဗျာအဲ့ဒါတည်းပုစ္ဆာတန်တိတော့တည်ရင်နိဗ္ဗာန်ရောက်သွားပြီအဲ့လူတွေယောက်ျားတွေမိန်းမတွေဆိုတာမရောက်ခွဲပြည့်လာဒီတရားကအဲ့ဒါသွားတာပြောစင်းတာအနန္တရနိယုတ်တာအနန္တရနိယုတ်တာအချားမဲ့ချုပ်ကုန်ပြီးတော့အချားမဲ့ချုပ်ကုန်ပြီးတော့အဲ့ဒါဘာတော့ပူရိမာပဲမဟုတ်လားရှင်းတော့တန်ကာပူရိမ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 ာရှင်းတော့တန်ကာရှင်းတော့တန်ကာအဲတန်ကာတွေလို့မှတ်တာဒကမာကြီးတွေမလဲဘူးလားလဲသလားလဲပါတယ်ခင်ဗျာပြောကြွားတာကြလူလေပြက်သွားမလုတ်တိုင်ရင်လူအဖြစ်သွားတယ်အဲ့ဒီကလာတာလူလေဘယ်ကလာတော့ပူရိမာကလာတယ်ဘုရားတရားကပထမဆုံးဟွာရရညာရပြောတဲ့ဆိုတဲ့လူရှိရင်မာလာလူလေလားရှင်းနောက်လာလူလေလားရှင်းနောက်လို့သိလိုက်လို့ရှင်လူလေပြုတ်သွားပြီးတော့နိဗ္ဗာန်ရောက်ပါတယ်ရှင်းအောင်မန္တာတိတွေပါရှင်းအောင်မန္တာတိတွေပါသူဟာနိဗ္ဗာန်ရောက်တည်းသူဟာနိဗ္ဗာန်ရောက်တည်းကဲရှင်းတော့ပါလို့ဆိုတော့ဘယ်သူရှိသေးတော့နေမြန်းကြီးနဲ့သွားတယ်သောဇံနေမြန်းကြီးနဲ့သွားတယ်အဲရှင်းအောင်မပါဘဲနဲ့သွားလို့ရသလားရပါပါဘုရားမင်္ဂလာကြီးကဘာတော့ရှင်းအောင်ပါဘုရား
ก็ไม่ลงผู้ล่ะจำเราเล่ร้อง45จังพอกาเล่45จังนี่เอากะล่ะดูย่อบ่ดูว่าเบนตันสิโด229ปองมาซ้ําไอ้ตะลงเบนปองสิโดกายี้โดဒါတွေလည်းမသိဘူးဘယ်သိအောင်လို့ဟောဟာတွေပဲကြံနေတာကံဘုံတွေပဲကြံမကြံဘူးလားကြံလားဘယ်လိုလုပ်ရမလဲဘယ်လိုဘာပြုရမလဲဘယ်လိုပြောရမလဲဒါတွေပဲကြံဒီလိုပဲကြံမကြံပြောတာလည်းမကြပဲဟိုဒုက္ခမများအဲ့ဒီပုရိမာပစ္စည်းမှရောက်သွားလို့ရှိနိဗ္ဗာန်ရောက်သွားတယ်တရားရောက်သွားပြီသူမျက်စိမိတ်လိုက်ရင်အဲပုရိမာပစ္စည်းမျက်စိကြည့်တာလည်းပုရိမာပစ္စည်းမှပဲနာထောင်တာလဲနှခေါင်းနံတာလဲနှခေါင်းနံပြီးဘာဖြစ်တော့ညာကလည်းဖြစ်တယ်နှခေါင်းနံပြီးဘာဖြစ်တော့အဲ့ဒါပြီးမှမပစ္စည်းမှာပဲငပိရငပိရမနံဘူးလားသဘောခြေရရောမနံဘူးလားသဘောကိုခြေခြေပြီးတော့မှနန်းလိုက်တယ်တကားလဲသဘောနံမစီရသားနဲ့ตัวดูเล่นเนี่ยแหละตัดเลยติ๊กอ่ะโหอ่ะป้วยอ่ะฉาบงซะสิดิโหแหละไม่ตัดปูหอกล่ะไม่ตัดเลยอัตยะแก่แต่ไอ้หนูตี้ออกก็ไม่เลยๆเลยตัดฉาเลยตาแก่แห่แก่แห่เนี่ยแก่แห่แก่แห่สว่าบารงชื่อหนาวบะเตรียมตัวล่ะว่ะเออเชื้อปี้แล้วไม่เตือล่ะเออล่ะแค่ชื้อหนอกเว้ยชื้อหนอกเนี่ยโหติอย่างอลนเอ้ล่ะแต่บาริญาติจั่นได้รองเออมาจากธรรมะนี้โดยแกกยุสายชื้อหนอกก็นี้เลยไม่ลาได้เปลี่ยนเจ้าก็เปลี่ยนไม่ลาได้ปูเออล่ะบาโดชื้อชื่อชื่อชื่อနောက်ပူရာမဖြစ်ဘူးလားဖြစ်ပါရဲ့အဲနောက်ရှင်းနောက်ဒါပဲကျောင်းကပြန်မလာတိုင်းဘူးလို့မအောင်မရင်ပူရာဖြစ်သေးလားဖြစ်ပါရဲ့အဲရှင်းနောက်ဟုတ်ကဲ့လားခူးဆိုင်ကြည့်ရစာတင်လို့တတ်တာလေးလည်းရှင်းနောက်ပဲပုရိမာပစ္စည်းမာနံပုရိမာပစ္စည်းမာနံရှင်းပုရိမာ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 အကုသဓမ္မအကုသဓမ္မအဲ့ဒါကြအဆုံးပါတယ်ပဋ္ဌာန်းဆိုရင်အဆုံးပါတယ်ပုရိမာလည်းပါတာပဲဒီကမာကြီးတို့ဘာကြီးတွေတုံးဆိုပုရိမာကြီးဘာတုံးပုရိမာပါရဲ့မပုရိမာသောသံမပုရိမာအဲ့ဒါမဲ့ဘူးကောင်းတယ်ကဲဆံရောမသွားခြင်းဘူးလားအဲ့ဒါဘာတုံးအရင်အဲ့ပုရိမာပဲမပုရိမာကြီးတယ်ကိုပုရိမာအဲဖျားမဲ့တယ်နာမဲ့ဟုတ်ကဲ့လားပုရိမာမရှိတော့ဘူးတဲ့ဘယ်ရောက်သွားတော့ပုရိမာမရှိအောင်နေကြည့်လိုက်ဂါရအာယုဏစေစုပါဂါရအာယုဏစေစုပါအမတ်ရတာဖြစ်သည်အမတ်ရတာဖြစ်သည်အမတ်ရတာဘာတော့ခြေသားနောက်လားနောက်အဲအဲ့လိုသိမှာပေါ့ကဲသိရလားသိတော့သိရလားမမတိတယ်မေးမှတိတယ်မေးဘဲနဲ့တိနေရမယ်အဲ့ဒါမှတရားခေါ်တယ်ဟုတ်ကဲ့လားကိုယ့်အကိုတိရတယ်ဘာလဲတော့ဒါမှတန်တဲ့တိကဆိုဘာလဲတော့ကိုယ့်အကိုတိတာပဲဟိုကိုယ်တိုင်ဆိုဟိုစာလူကြီးအနေကြီးဖြစ်သွားတယ်ကိုယ့်အကိုတိရယ်ကိုယ့်အကိုတရားဖြစ်တာပေါ့ဘယ်သူမှမေးရဘူးမဟုတ်ဘူးလားမျက်စိမြင်တာဘာတော့ဘယ်လိုဖြစ်ပြီးမှမြင်တော့မျက်စိမြင်တာကရှေ့သားနောက်လားဟုတ်ပါဘူးခင်ဗျာကိုနောက်ဂါရအာယုံဂါရအာယုံသူ့ไก่ကျုံသူ့ไก่ကျုံမြင်ပုံဖြစ်သည်မြင်ပုံဖြစ်သည်ဂါရအနေအာယုံရှေ့ကြည့်လိုက်တဲ့အခါမှာမြင်သွားတာသာရှင်းအောင်မဟုတ်ဘူးလားဘာသာနဲ့အာယုံကဘာတော့မြင်တာဘာတော့ဟုတ်ပါဘူးနောက်မြင်ပြီးတော့ဘာမှမဖြစ်လို့ရှိတော်နေတာပေါ့ကုလို့ပြရ
ညာကဒေါသတွေဖြစ်နေတော့အဲ့ဒါလေမြင်ပြီးရင်ဘာဖြစ်တော့မဖြစ်ရင်ဘာဖြစ်တော့ပုရိမာပြိမာမသိရင်မဖြစ်ဘူးမြင်ပြီးရင်ညာကဖြစ်တယ်မို့လားကြိုက်တာတွေမုန်းတာတွေဖြစ်တယ်မို့လားဟာကြိုက်တာတွေမုန်းတာတွေကရှေ့နောက်ပါပဲလားလို့သိရလို့ဆိုမဖြစ်ဘူးသောမသူငါဟိုကောင်းမဒီကောင်းမနဲ့ဆိုဖြစ်ကြောအဲ့ဒါရှင်းနောက်တူဟိုကောင်းမဒီကောင်းမဟိုကောင်းမဒီကောင်းမကဘာတော့ရှင်းနောက်မသိလို့ဖြစ်တာဘာတဲ့တော့ရှင်းနောက်မသိလို့ဖြစ်တာငါကဘယ်လိုဆိုရမိုက်ကြည့်ကြည့်ရဲ့ဟုတ်လားသူကဘာမူတဲ့တော့ဘာတော့ညာတော့နဲ့အဲ့လိုမဖြစ်ဘူးလားဖြစ်တာဘာတဲ့တော့ရှင်းနောက်မသိလို့ဖြစ်တာရှင်းကရှိလို့နောက်ဖြစ်တာဘာလို့တော့ရှိရတယ်လို့ပါဗျာ။ကြည့်ရပါတော့ပစ္စည်းနောက်ကပစ္စည်းပါဗျာ။အဲ့ဒါလိုကြည့်ရတာပစ္စည်းပြည့်စုံပါဖြစ်သွားတာပဲ။ပစ္စည်းပြည့်စုံပါပြတ်သွားတယ်။ပစ္စည်းပြည့်ရင်ပစ္စုံပါပြတ်။ဒါနဲ့နိဗ္ဗာန်ကြီးကရောက်သွားတာပေါ့။ညာညာအဲ့ဒါပုရိမပစ္စည်းမာနရှင်းနောက်တူဤပဲ။တရားတွေစာပေတွေကများလွန်းတော့ရှင်းလွန်းတယ်ဘုဘူးလား။များလွန်းတယ်။ညာတော့ကိုတရားဘက်ကိုနည်းသွားတယ်ဟုတ်ကလားဘုတ္တဖက်ညာသွားတယ်ဟုတ်ကလားရိပ်မြေလားအဲ့လိုထိုင်နေတာဘာတော့ရှင်းတော့ပါဘူးအဲရှင်းတော့လို့ဆိုမိမရှိသေးလားရှင်းတော့ပါဘူးတော့ကြာရောရှိသေးလားရှင်းတော့ပါဘူးသွားတာလည်းဘာတော့ရှင်းတော့ပါဘူးရှင်းကဘာတော့ပစ္စည်းနောက်ကဘာတော့ပစ္စည်းတော့ပါရှင်းအောင်ပြည့်စုံပြီဆိုရူပါရမဏံရူပါရမဏံအဲ့ဒါရှင်းမဟုတ်လားတက္ကုဉာဏဓာတုရာတက္ကုဉာဏဓာတုရာရှင်းအောင်ပဲမဟုတ်လားပြည့်စုံပဋ္ဌာန်းလို့ပါလို့လဲရှင်းအောင်ပဲညာမဲ့လို့လဲသိဟုတ်သိဟုတ်ပါဟုတ်လားရှင်းအောင်ပဲတက်တတ်ရှင်းနေသောဇံရှင်းလားနောက်လားရှင်းပါပါအောင်မာကြည့်ဗလားနောက်လားဆိုကြည့်ပါ။နောက်ကိုအလွန်လွန်ဖြစ်နေ။လက်သက်ရှင်နေဆိုတာလူတွေယောက်ျားတွေမိန်းမတွေကအရင်ရှိနေတယ်သိနေတယ်မဟုတ်လား။ပထမတည်းမှာစိတ်စိတ်စိတ်ရုပ်ထဲမှာပါသလား။မှန်ပါဘူးဗျာ။အဲ့လိုဟာဘူး။လက်သက်ဘာလို့လက်သက်ရှင်တော့ပြောစမ်းအဲ့ဒါလည်းကြမသိတော့ဘူးလက်တချင်တာရှည်လားနောက်လားပါပါပါအဲနောက်ဆိုရင်ရှေ့သိရမယ်ဟိုကောင်ကလေးကချောတယ်ယာတူးလေးကဘယ်လိုညာတော့မဖြစ်ဘူးလားဖြစ်ပါပါဟာဖြစ်လို့ဖြစ်မှမမှသူပဲနဲ့ပဲရှေ့ဖြစ်လို့နောက်ဖြစ်ပါလေဆိုမှရှေ့ကပစ္စည်းသောဇံနောက်ကပစ္စုပန်သောဇံပစ္စုပန်ပုရိမာကပစ္စည်းပုရိမာကပစ္စည်းပစ္စည်းမာကပြည့်စုံပါပြည့်စုံပါပြည့်စုံပါအဲ့ဒါညာနေအဲ့လိုတိတိပင်တော့ဒကာကြီးတို့ပထမဆုံးညာနေတကယ်တရားလည်းရလွယ်တယ်အောင်ပါကြီးတို့ထူးထူးဆန်းဆန်းလေးနဲ့လုံမာကိုရှေ့ရိုးကြီးနဲ့လုံနေလို့အပြန်ဟောရအသေးကကနေပြီ70 90အခုရှေ့နောက်လိုဒကမာကြီးခေါင်းနဲ့ဖြူတဲ့ဒကမာကြီးသိလိုက်ရင်ဒကာလည်းနေပန်ရောက်သွားဟောတာတပင်ဟာလည်းလျှောက်လုံးအမလဲမပြီးနိုင်တော့အိဋ္ဌကောင်းဒုက္ခကောင်းရှင်းနောက်ကဘုရားဟောရှင်းနောက်ကိုမေ့ကြံနေခဲ့ဟုတ်ကလားမျက်စိကြည့်တာပါတော့ဟုတ်ပါဘူးအဲအဲ့လိုကြည့်ရတယ်ရှင်းလားနောက်လားဒါကကြည့်တာကိုပြောတာမြင်တာကိုပြောတာမဟုတ်ဘူးကြည့်တယ်ဆိုတော့လူရှိလို့ပေါ့အဟောမင်းသမီးမင်းသားတွေမရှိဘူးလားရှိပါဗျာအဲရှိတဲ့ခင်တဲ့ဟာတကယ်ရှိရမို့ဘူးတကယ်ရှိတာကယုံနာတကယ်ရှိတာပါတော့ယုံနာပါဗျာအဲမျက်စိနဲ့မြင်တာပါဒီလိုအာယူပါရမမြင်ပါဘူးအဲမင်းသမီးမင်းသားမြင်သွားတယ်ဟုတ်ကလားမျက်စိမင်းသမီးမင်းသားမြင်တယ်လူတွေမြင်တယ်အဲ့ဒါကနောက်ဟုတ်ကလား
ဖိဒဝိညာဉ်ခေါ်တယ်ဘာခေါ်ဖိဒဝိညာဉ်အဲမျက်စိယူပါရုံနဲ့မြင်တာဘာတော့သကုဝေအဲ့ပြအစ္စတံဣဇ္ဇတံဝါစိတ်တံဣဇ္ဇတံဝါစိတ်တံဣဇ္ဇတစိတ်တံဒီပဇာနာတိဣဇ္ဇတစိတ်တံဒီပဇာနာတိစိတ်တံဝါစိတ်တံဣဇ္ဇတဝါစိတ်တံစိတ်တစိတ်တံဒီပဇာနာတိဣဇ္ဇတစိတ်တံဒီပဇာနာတိသမုဒိယဓမ္မာနုပတိဝါစိတ်တသမိန်ဝိဟာရတိဣဇ္ဇတဓမ္မာနုပတိဝါစိတ်တသမိန်ဝိဟာရတိသောပေအရိယပေမာဩဣဇ္ဇတသဘာရောအတွန်းအတွန်းကိုအန္တခေါ်တယ်အတွန်းကိုဘာခေါ်တော့အတွန်းရဲ့အ낵ကိုအန္တထလို့ခေါ်တယ်အတွန်းရဲ့အ낵ကိုဘာတော့အမြတ်စွာဘုရားရဲ့ဟိုရှင်းနာဆိုတာရုပ်တံကြီးဆိုတာသရာတရားဟာနိရုဒ္ဓိပဋိသင်္ဍူတာကြီးကြီးရောက်တယ်အဲ့ဒီမှာတပားတွေကတော့မရောက်ဘူးအခုကသရာတရားကလည်းသရာကလည်းပြုတ်ကောင်းတာရှင်းနာဆိုတာရုပ်တံကြီးကနာမောသလေးနဲ့ကရိယာ96ရှိတယ်အဲ့ဒါဖရဲဒကားကြီးအနုပါဒအနအ낵ပဲတုံတ္တအ낵လောကုတ္တရအ낵လောကုတ္တရအ낵ဖြစ်မှတရားဖြစ်သွားတယ်လောကုတ္တရဖြစ်သွားတယ်လောကုတ္တရလည်းဖြစ်သွားရောနိဗ္ဗာန်လည်းရောက်သွားတယ်ဟိုကလောကီတွေနော်လောကီတွေကပြောစရာရှိတယ်ရှင်းအောင်ရှိတယ်လောကီကြီးကဘာရှိရှင်းအောင်လောကုတ္တရာကရှင်းအောင်မရှိတော့ဘူးဘယ်လိုလဲခါလို့အပြောဟောတယ်အဲ့လိုသိမယ်ဆိုရင်မဟုတ်ဘူးလားမှန်ပါဘူးကိုဖြစ်နေတာဘာတွေတော့ရှင်းအောင်ရှင်းအောင်ပါဒါရှင်းအောင်ကိုဖြစ်တယ်အဲ့ဒါသိတာကအဲ့လိုသိတာကရှင်းကိုသိတာကပုပ္ပေဓမ္မတိတိညာနာသောဇံပုပ္ပေဓမ္မတိတိညာနာတရားပေါ်မှာတီးပြီးသိတဲ့ညာဓမ္မကတရားသဘောကိုသိတာကတီးပြီးတော့ဓမ္မတီးပြီးပြီးတော့ညာဓမ္မတီးပြီးညာညာတရားပေါ်မှာတီးနေပြီးတော့သိတဲ့ညာဓမ္မတီးပြီးညာညာသောဇံဓမ္မတီးပြီးညာညာတရားပေါ်မှာတီးပြီးတော့သိတဲ့ညာတရားပေါ်မှာတီးပြီးတော့သိတဲ့ညာဟိုကပါဠိဆိုတော့ဒကမာကြီးကဓမ္မတီးပြီးညာညာဆိုဘာမှမသိဘူးတစ်လုံးနဲ့ဟန်ပုံပြောပါလေတရားသဘောပေါ်မှာတည်နေတဲ့ညာသောဇံတရားသဘောပေါ်မှာတည်နေတဲ့ညာကဲဘယ်ရောက်မလဲမင်းတို့ရရအောင်မလားရောက်ပါဘူးညာကစီရောရအောင်မလားရောက်ပါဘူးအဲ့ကြောင့်ပုပ္ပေဓမ္မတိတိညာညာသောဇံပုပ္ပေဓမ္မတိတိညာညာပြောတယ်လို့ရှိရင်အလွန်ကောင်းတဲ့တရားဟုတ်ကဲ့လားဟုတ်ပါဘူးမပြောတတ်လို့လားဟိုရောက်ဒီရောက်ဟိုရောက်ဒီရောက်ပြောတာလဲနိဗ္ဗာန်စီမရောက်ဘူးပထမစီမရောက်ဘူးဆိုလို့ရှိရင်ပညာတည်းရောက်တော့လဲသွားတယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့နိဗ္ဗာန်ကြီးရောက်တဲ့လွာစိတ်စေစေရုပ်နိဗ္ဗာန်ဟုတ်ကဲ့လားပုရိမာကပရိစ္ဆသမုပ္ပါပုရိမာကဘာတော့ပရိစ္ဆသမုပ္ပါဗျာပိစိမာကပရိစ္ဆသမုပ္ပါနာပိစိမာဘာတော့ပရိစ္ဆသမုပ္ပါနာအဲအဲ့လိုလည်းသိရလေပရိစ္ဆသမုပ္ပါနာကအနိစ္စဓမ္မပါတယ်အနိစ္စပရိစ္ဆသမုပ္ပါဏကအနိစ္စဓမ္မပါရဲ့အနိစ္စသဘောတရားပေါ့ဥပတိပင်ပါတဲ့ဟာကအနိစ္စသောဇံဥပတိပင်ပါတဲ့ဟာအနိစ္စအာယုံကအနိစ္စဓမ္မအာယုံကအနိစ္စဓမ္မဥပတိပင်ဥပလေးနဲ့ပင်လေးပဲရောက်သွားတယ်အဲဒီကောင်မှမပြာကြီးဥပတိပင်ကစိတ်စီစိတ်တွေရုပ်တွေဟုတ်လို့မလားဟောဥပတိပင်ပါဦးမိမကြီးဥပတိပင်ပါသလားပါပါပါအဲဓမ္မယုံခေါ်တယ်ပြညတ်ဓမ္မယုံဥပတိပင်မပါတာတွေကြီးရယ်ကြောက်ကြောက်လို့ကြောက်ရံညာကကြီးကြောက်ချွတ်ပါရရောက်ပြီမိမာကြီးယောက်ျားကြီးဆိုတာဒါလည်းအာယုံမအာယုံဆိုတာအဲ့လိုပဲဖြစ်သွားတာပဲဟောအာရမဏိကကပြည့်စုံပါဒါဥပတိပင်ဒီလိုသက္ခုဝိညာဉ်ကဘာတော့အာရမဏိကဘာရှိတော့
ဥပတိပင်ရှိပါတယ်အဲ့ဒါအစ္စတမဟုတ်ဘူးလားမိမရဲဆိုတော့ကဥပတိပင်ရှိသေးလားရှိပါဘူးဗျာယူပါယုံဆိုရင်တော့ဥပတိနဲ့ဘင်က50ခုကြာတယ်ယူပါယုံကစိတ်50ခုကြာတယ်ခဏငယ်50ခုကြာတယ်18ခုပေါ့ခဏကြီး18ခုပြတယ်အစကဥပဟောတရားရုံးဘင်ကဘင်အလဲကောင်49ချက်ကဖြည်ကြီးကဲဟောလို့ဥပတိဘင်ဟုတ်သေးလားဟုတ်ပါဘူးအဲအာယုံနဲ့အာရမဏိကအဲ့လိုခွဲဥပတိဘင်ရှိတယ်ချောစမ်းဥပတိဘင်ရှိတယ်ပညာဓမ္မယုံသာဥပတိလိုမရှိဘူးနိဗ္ဗာန်မှာလည်းဥပတိလိုမရှိဘူးအဲ့လိုခွဲမှာအခုတော့ပုရိမာပစ္စည်းမာလေးပဲကိုလုံနေအောင်မရအောင်မျက်စိမိုက်တာပါတော့မျက်တောင်ခတ်တာပါတော့ကျင်းတော့ကျေကမှိတ်ပြီးမှဖွင့်လိုက်တယ်မူလားမှန်ပါဗျာဖွင့်ပြီးတော့လည်းမှိတ်တယ်မူလားမှန်ပါဗျာအဲ့ဒါရှင်းတော့ပေါ့မဖွင့်မနဲ့မှိတ်လို့ဖြစ်သလားမှိတ်ပါဗျာမှိတ်ဖွင့်လာတာဘာတော့နောက်ဟောအတန်လေးကြားလိုက်တယ်ဆိုမဖွင့်ဘူးလားဖွင့်သလားမှန်ပါဗျာအတန်လေးကြားတာဘာတော့မှန်ပါဗျာပူရီမဖွင့်လာပါတော့ကျေနောက်ကျေနောက်ကလေးနားလေရုံပဲပထမတန်းဖြစ်တယ်ကျေနောက်ကိုသာနားလေပါကျေနောက်ကိုသာနားလေပါအဲပထမတန်းဖြစ်သွားတယ်ရိပ်မိလားညာကတွေဒေါ်တာတွေဆိုတာလူတွေပါတွေပြန်နေအပြန်လို့မကြံဘူးဟုတ်ကဲ့လားကျေနောက်ပဲလို့ပြန်တော့ဘယ်နှလုံးညာကဖြစ်မတော့မင်းမတွေ့ဆိုလိုက်စမ်းမင်းမတွေ့အဲ့ဒါပါတော့ရှိတာနော်လားဘယ်ဟာကရှိတုံးမနှောတဲ့ကမဖြစ်ဘူးလားဖြစ်ပါဘူးဗျာမနှောတဲ့အဖြစ်အာယုံနဲ့မနှောပေါ့ဟုတ်ကဲ့လားအာယုံနဲ့ ద్వార ပဲအဲ့ဒီမနှောကဟရိယဝတ္ထုကကမ္မဇယောက်ဒွါရဟိုမနောဒွါရဘဝင်မဟုတ်ဘူးဘဝင်သွားအိတ်နေတာပဲမဟုတ်လားပြန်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 ဒါစိတ်နာမရညာနောက်တော့ဘာဝနာမရညာဖြစ်တော့လို့ဘာဝနာမရညာကပွားရတဲ့ညာဟုတ်ကဲ့လားအဘိညာဘာဝတ္တပတရားခေါ်တယ်ပညာပညာပညာတရားမတည်ဘူးလားတည်လိုက်ရင်ပယ်လိုက်တဲ့တရားတည်လိုက်တာကအပညာသောဇံတည်လိုက်တာကအပညာပယ်တာကပဟာတပပယ်တာကပဟာတပအဲပဟာနာလို့ပေါ့အပညာပဟာတပခေါ်တယ်လောဘလောဘသိပြီးပယ်လိုက်တာဆိုတော့မင်းမတွေမဟုတ်ဘူးရှေ့နောက်တော့ဆိုတော့မင်းမတွေဆိုတာကိုပဲချလိုက်တာမဟုတ်ဘူးလားဟုတ်ပါဘူးကြောက်ကြွေဆိုပယ်လိုက်တာမဟုတ်လားဟုတ်ပါဘူးအလွန်စိတ်တဲ့ညာကမင်းမတွေ့မင်းမတွေ့အမှတ်ရတယ်မဟုတ်လားကြောက်ကြွေတွေ့စားတွေ့ပတ်ဆံတွေ့အကုန်အမှတ်ရတာပဲဘာလို့အမှတ်ရတော့ပြောစမ်းအာရှင်းတော့ပြောတာလို့ရှိရင်ဘာလို့အမှတ်ရအမှတ်မရဘူးလားရသလားမှန်ပါဗျာဘာလို့ရတော့အမှတ်ရတယ်နဲ့အောက်မေ့ရတယ်အတူတူပဲရှင်းလားနော်လားအမှတ်ရတာမှန်ပါဗျာဒါရှင်းရပါတော့
ပြညာအာယုံတွေပေါ့မဟုတ်ဘူးလားအာပထမဆုံးနေပေါ့အဲ့လိုတည်ရပြည့်နောက်ပဲလို့တည်လိုက်တော့ဘုနိဗ္ဗာန်ကရှင်းတော့မရှိတော့ဘူးဆိုရောက်သွားတာပဲဩရှင်းတော့ကတရား38ခုတည်းရောက်တယ်ဘာမှတ်လို့တော့ကြဲ38ခုထိအဲ့လိုကြာပြီအဲ့လိုတည်သွားတာပြန်မဲနေရတာမဟုတ်တော့ဘူးဟိုတော့ညာအခုအဲ့လိုညာနေကပြော့ပြော့ပြေးတဲ့ခါကျဟိုတော့ညာကိုနှေးမိလာတယ်။ရိုက်မိကလား။အကုသဓမ္မဆိုတာဘာတော့။သဘောတရားပဲ။အကုသ။ဓမ္မဆိုတာကဘာတွေပါတော့။ဓမ္မဆိုနိတ္တတနိတိဝသဘောဝါ။ဓမ္မဆိုဘာတော့။နိတ္တတနိတိဝသဘောဝါ။နိတ္တတနိဇိဝတဘာဝမှတ်တာနော်အဲဓမ္မဆိုစေတသိက်တွေရဓမ္မဆိုဘာရစေတသိက်ပါဗျာစေတသိက်ကဓမ္မယုံစိတ်စေစိတ်ကောင်းဆုံးစိတ်စေတသိက်ကောင်းဆုံးစိတ်မပိဓမ္မယုံမပိဓမ္မယုံအဲ့ဓမ္မယုံကဓမျိုအကုသိုလ်ဆိုဒိဋ္ဌိတွေလောဘတွေမပါဘူးလားအာဓမ္မယုံမှပြောနိအဲ့ဒါကိုနိတ္တတနိဇိဝလို့သိရမယ်ဘယ်လိုသိရမလို့နိတ္တတနိဇိဝလောဘတို့ဒေါသတို့ဒိဋ္ဌိတို့ဝိသိကိတာတို့အိတ်တာတို့မိစရိယတို့ဆိုတာကဘာတွေတော့စေတသိက်တွေပါအရင်ပြောပါဦးစေတသိက်တွေပါအဲ့ဒါကိုနိတ္တတနိစီဝါတဲ့အခုပြောနေတာရိပ်မိလားဒိဋ္ဌိရဲ့လောဘရဲ့မာနရဲ့အိတ်တာမရှိရတဲ့အကုသိုလ်တွေပူလားမှန်ပါဗျာအဲ့ဒါအကုသိုလ်စေတသိက်တဲ့ဒါနာမည်အိတ်တာမစ္စရိယမဟုတ်လားမှန်ပါဗျာအဲ့ဒါဟာအကုသိုလ်စေတကဓမ္မမူလားဓမ္မကိုဘယ်လိုအနေပေးတော့ကဲနိတ္တနိဝါလို့အနေပေးနေရတာနဲ့ဓမ္မကြီးတော့ဘာလို့တတ္တဇီဝဖြစ်နေကြတော့မဟုတ်ဘူးလားတတ္တဇီဝဆိုတာအတ္တလို့အဲ့ဒီကဲသွန်ပြီးတော့ကြည့်လိုက်တာသင်္ခါရေအတ္တတော်သင်္ခါရေအတ္တတော်သမ္မုပ္ပတ္တိသမ္မုပ္ပတ္တိအဲအတင်းလောဘတွေဒေါသတွေမောဟတွေဝေဒနာတင်ညာမှကျွမ်းနေတာဒီကသင်္ခါရခန္ဓာမဟုတ်လားလောဘကတော့သမ္မုဒ္ဒသစ္စာပေါ့ဟုတ်ကလသင်္ခါရေအတ္တတောသမုပ္ပတ္တိသင်္ခါရေအတ္တတောသမုပ္ပတ္တိသင်္ခါရေဆိုသည်လားအာလဝိညာဉ်တင်ညာမှာကျွန်းနေစိတ်စိတ်50ကိုစိတ်စိတ်50ကိုသင်္ခါရေခန္ဓာလို့ခေါ်တယ်သင်္ခါရေခန္ဓာလို့ခေါ်တယ်ဝိညာဉ်တင်ညာမဟုတ်တာကိုသင်္ခါရခေါ်တယ်သင်္ခါရေခန္ဓာအဲ့ဒါကိုအတ္တတောအတ္တလို့ရှုတယ်အဲ့ဒါအနဲ့နဲ့နဲ့နော်ပြန်ပြန်ပြောဝေဒနာရဲ့တော့တင်ညာရဲ့ကဝေဒနာကဝေဒနာခန္ဓာတင်ညာကတင်ညာခန္ဓာသိတဲ့ဟာတွေကမြင်တဲ့ဟာတွေကဝိညာဉ်နဲ့ခန္ဓာကိုအဲ့ဒါတွေကကျွံ့ကြတဲ့လောဘတွေဒိဋ္ဌိတွေမာနတွေပြီးတဲ့ဟာတွေပေါ့အကုသိုလ်တွေမာတွေအဲ့ဒါဘာတွေတော့သင်္ခါရခန္ဓာစေတသိက်တွေအဲ့ဒါဘာတွေတော့စေတသိက်တွေပါသင်္ခါရခန္ဓာစေတသိက်အဲ့ဒါကဘာသဘောတရားတော့နိတ္တတနိစ္စဝသဘောတရား
လောဘတွေဒိဋ္ဌိတွေလေမာနတွေလေကိလေသာတွေလေလောဘကကိလေသာတွေလေအဲ့ဒါတွေကိုနိတ္တတလို့ရှုသလားမရှုဘူးလားပြောစမ်းပါဘာဘာဘူးလို့မရှုအတ္တဝင်နေတော့အဲ့ဒါကိုအတ္တတော့ငါဟူရဲ့ဆိုတာအတ္တဆိုတာကဘယ်ဟာတွေတော့ဆိုတော့အဲ့ဒီစေတသိက်မပါတဲ့စိတ်တွေမရှိဘူးလားရှိပါဘူးအဲတတသဘောမှာပါတဲ့သဘောတရားကိုကဲရောက်အောင်ပြုနေတာတတ္တဝမဟုတ်ဘဲနဲ့တတ္တဝလုပ်ပြီးရှုတယ်သောဇံတတ္တဝမဟုတ်ဘဲနဲ့တတ္တဝလုပ်ပြီးရှုတယ်ဒီတော့လောဘမဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်ဗျာအဲ့ဒါနိတ္တတနိစ္စဝါလို့သောသောပေဇံဓမ္မဒိဋ္ဌိပေါ့လောဘတွေဒေါသတွေလေမောဟတွေလေဝေနာတင်ညာမတဝါနင်တော့မဖြစ်ဘူးလားဖြစ်သလားဖြစ်ပါဘူးအဲ့ဒါနိတ္တတနိတိဝဓမ္မတဘာဝတဲ့သဘောတရားကတတ္တဝလည်းမဟုတ်ဘူးအတ္တလည်းမဟုတ်ဘူးတဲ့အဲ့ဒီလောဘတွေဒေါသတွေစေတသိက်တယ်ဒါသိရင်ပထမဆုံးဖြစ်သနောဖြစ်ပါဗျာအဲ့ဒါကိုမသိလို့အပြန်ခိုင်းနေတာနိတ္တတလို့ရှုလိုက်လို့ရှိလို့ရှိရင်အတ္တလို့မရှုဘူးအတိတ်ပဲနော်ဟောအဟွာပြုသွားလို့ရှိရင်မရိပ်မိရိုက်ဖက်နေမစိုးလို့ညလောဘတွေနော်ဒေါသတွေနော်တတ္တဝါလားအတ္တလားဘောပါဘုရားဘာတွေတော့သဘောတရားတွေဘောတရားတွေဆိုအာယုံတရားတွေအာယုံဖြစ်သွားတယ်ဓမ္မယုံဘာယုံဓမ္မယုံဘုရားအဲ့ဒါအာယုံဖြစ်သွားတယ်ဒီကစိတ်ကတမျိုးဟုတ်ကဲ့လားအဲ့ဒါနိတ္တတနိဗ္ဗာန်ကြီးဖြစ်သွားတယ်မိမရွယ်တော့ရောက်ကြွယ်တော့သူခေါ်ပင်နဲ့ဒါဒီနိတ္တတနိဗ္ဗာန်ကြီးနော်အဲ့ဒါကိုအရင်သိရမယ်တတ္တဝမဟုတ်ဘူးဆိုတာသိရမယ်ဘာတွေတော့ဆိုအာယုံနေဘာတွေတော့လောဘတွေဒေါသတွေကိုတတ်တော်မလို့ဘူးလားဟောကြည့်စမ်းလောဘတွေဒေါသတွေကိုတတ်တော်မလို့ဘူးလားလို့တလားဘုရားလိုခြင်းနဲ့ပြောလို့ဆိုငါလိုခြင်းနဲ့ဟုတ်လားအဲ့ဒါငါပါသွားတယ်တတ်တော်ဖြစ်သွားတယ်ရှုတဲ့ဟာကတတ်တော်ဖြစ်သွားတယ်သင်္ခါရေသင်္ခါရတရားတို့ကိုသင်္ခါရေသင်္ခါရတရားတို့အတ္တတော့အတ္တဟူ၍ကအရင်ပဲအတ္တတော့ဟူ၍ငါဟူ၍ငါဟူ၍နာသမဏုပ္ပတ္တိမရှုရနာသမဏုပ္ပတ္တိမရှုသမဏုပ္ပတ္တိရှုတယ်သမဏုပ္ပတ္တိရှုတယ်အနဲ့နဲ့နဲ့မထွက်ဘူးလားထွက်ပါရဲ့ဗျာသင်္ခါရရောအနဲ့နဲ့နဲ့ထွက်တာလေငါလို့ရှုတယ်မရှုဘူးငါလို့ရှုတာကမှားသလားမှန်သလားမှန်ပါဗျာငါလို့မရှုတာကမှန်ပါဗျာအဲအဲ့ဒါအမှန်ဘုရားဟောတဲ့အ낵ကအ낵မှန်ဘုရားဟောမှန်ဘုရားဟောမှန်အ낵မှန်အ낵မှန်အနုပါဒံဖြစ်သည်အနုပါဒံဖြစ်သည်ဘုရားဟောမှန်ဘုရားဟောမှန်အ낵မှန်အ낵မှန်အနုပါဒံဖြစ်သည်အနုပါဒံဖြစ်သည်ဒါနိဗ္ဗာန်မရောက်ဘူးလားရောက်သလားရောက်ပါဗျာအခုနောက်တော့လောဘတွေဒေါသတွေကိုငါလောဘသူဒေါသတွေလုံးမနေဘူးလားလုံးနေပါဗျာအဲ့ဒါမလုံဖက်ထားလိုက်ရင်ဘယ်တော့ဟန်နေရောဘယ်သူကလုံတုံးဒိဋ္ဌိကလုံတယ်လောဘတို့ဒိဋ္ဌိတို့ကလုံတယ်အဲ့ဒါလောဘဒိဋ္ဌိမရှိရင်ဥပါဒံရှိသေးလားရှိပါဗျာအဲ့ဒီအခွဲသင်္ခါရကွဲအတ္တနဲ့အနတ္တခွဲငါလို့မရှိရင်အနတ္တမဖြစ်ဘူးလားဖြစ်ပါဘူးခင်ဗျာငါလို့ရှိရင်အတ္တမဖြစ်ဘူးအဲ့ဒီအခုမြင်တဲ့ဟာတွေရောအဲ့လိုပဲအနတ်နဲ့နဲ့ရေးမိဘူးလားရေးမိပါဘူး
အကုသလာကတော့အကုသလာပဲအကုသလာအကုသလာအနတာဝိဇ္ဇဒုက္ခဝိပါကလက္ခဏာတာဝိဇ္ဇဒုက္ခဝိပါကလက္ခဏာအပြစ်နဲ့တကွာအပြစ်နဲ့တကွာမကောင်းကျိုးကိုပေးခြင်းလက္ခဏာရှိကုန်တော်မကောင်းကျိုးကိုပေးခြင်းလက္ခဏာရှိကုန်တော်အဲ့ဒါတော့ပဲရတယ်သူကအညာနာဖြစ်သွားတယ်အညာနာမတိရမယ့်ဟာတိသွားတယ်ပေါ့မဟုတ်ဘူးလားမှန်ပါပြီးတော့ဟိုဓမ္မတွေကမှတကယ်ဖြစ်ရောက်သွားတယ်ဟုတ်ကဲ့လားသူကဂုံတော်လေးတင်ထားအဲ့ဒါလည်းအခွဲအခွဲအခွဲဒီမခွဲပဲယူထားတော့အကုသိုလ်ကစိတ်ကလည်းအလောဘဒေါသပဲလောဘဒေါသကလည်းစိတ်ပဲနဲ့အဲ့လိုမခွဲပဲမနေရဘူးခွဲရမယ်ခွဲတော့ခွဲတော့ဝိပဿနာဝါဒီဖြစ်သွားတော့ပထမဆုံးဖြစ်သွားတယ်ရိပ်ပြီလားအဲစိတ်စိတ်စိတ်ခွဲအောင်စိတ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 ်ခွဲအောင်စိတ်ဤဟိတ်မခေါ်ပဲဤဟိတ်မခေါ်ပဲစိတ်နဲ့စိတ်စိတ်တွဲသိသိသိတွဲခွဲခွဲအောင်ခွဲခွဲအောင်ခွဲမနေကြိုးစားလေမနေကြိုးစားလေအဲ့လိုသိပြီမှကြိုးစားလေအဲ့ဒီဟာတွေကငါဟုတ်ကြလားဟုတ်ပါဘူးခင်ဗျာအဲ့လိုမဖြူပဲထားလိုက်ရင်ဘယ်နဲ့နေတော့ငါမစမ်းနဲ့ဆိုရင်ဒီလိုလက်တွေဖြေရပါအခုကိုဝစီဝညာကာယဝညာတွေပါလာလေအဲ့လားလေငါမစမ်းနဲ့သောစံမစမ်းနဲ့စမ်းနေရလူကရှိသေးလားမရှိတော့မစမ်းမနေတော့ဘယ်နေတော့အဲ့ဒါအနတ္တလို့ရှိဘုရားဟောကအနုပါဒနာနဲ့သုံးရတအနဲ့ဘုရားဟောမှန်ဘုရားဟောမှန်လောကုတ္တရံလောကုတ္တရံတွဲရံမရှိဘူးတွဲရံမရှိဘူးဘုရားဟောမှန်ရင်လောကုတ္တရသူကလောကီတွေကိုသူခံစားခဲ့ပြီလေဘာမှညာမှန်းနေအကုန်သိပြီလောကုတ္တရာဖြစ်သွားတယ်ပြတော့သူ့မှာအေးမသွားဘူးလားမသွားပါဘူးသူလောကီတွေဟောဟောဟောနေပါမလားအေးအဲ့ဒါဘုရားဟောမှန်ဘုရားဟောမှန်လောကုတ္တရံလောကုတ္တရံတွဲရံမရှိဘူးအဲ့ဒါသူအဲ့ဒါဘုရားဟောမှန်အဲ့ဒါတွေကဘာတွေတော့ဆိုငါ့ဝိမပြုတ်တာတွေကလောကုတ္တရာပဲပြုတ်လိုက်တာကအဲဥပါဒံသာလောကဥပါဒံနဲ့ခန္ဓာဆိုပရိစ္ဆသုပ္ပတ္တိဖြစ်သွားရောအဲ့ဒါလေးမြတ်စွာဘုရားကအဲ့ဒါအနတ္တလို့ရှုတဲ့အတ္တယူပံဘိက္ခဝေယူပံဘိက္ခဝေအနတ္တအနတ္တအတ္တအဝိတာအတ္တအဝိတာနိုင်ရန်ရူပံအပါဒာယသံဝတ္တိအပါဒာယသံဝတ္တိအပါဒာယသံဝတ္တိယအပါဒာယသံဝတ္တိယနိဗ္ဗေသသရူပံနိဗ္ဗေသသရူပံဧဝမေရူပံဟောတုဧဝမေရူပံဟောတုဧဝမေရူပံမဟောတိတိဧဝမေရူပံမဟောတိယသမာသခောပိတ်ကွယ်ရူပံနတ္တာသမာသခောပိတ်ကွယ်ရူပံနတ္တာသတ္တမအပါဒာယသံဝတ္တိအဲအဘာဒယထိခိုက်ဖြစ်သွားတယ်ငါဆိုတော့ထိခိုက်သွားတယ်အဘာဒယဆိုတာငါဆိုတော့ထိခိုက်သွားတယ်ငါမဟုတ်ဘူးဆိုတော့မထိခိုက်ဘူးအဲကောင်မှပါချားလျားလို့ဆိုတော့ငါမဟုတ်ဖက်နဲ့ဆိုရင်ထိခိုက်သေးလားပြောစမ်းအဲလားပထမဆုံးဖြစ်သွားအနာဂံဖြစ်သွားတာပဲဒီလိုအတိတ်ပဲဖရာတရားကအနက်မှန်မှာအနက်မှန်တာဟောတဲ့ဟောပြပထမဆုံးဖြစ်သွားတယ်အဲ့လိုမဟုတ်ကဲ့လားမှန်ပါဗျာရိပ်မိပြီအဲ့အဲ့လိုကပူရီမှာဒီတော့မမေ့နဲ့ပေါ့ဟုတ်လားမှန်ပါဗျာအနတ္တရောမမေ့နဲ့အနတ္တကိုမမေ့နဲ့ဟုတ်ကဲ့လားမှန်ပါဗျာဓမ္မစကြာလေးတွေရွတ်ရွတ်ပဲဖျားခေါ်လေးမှန်အောင်မလုပ်တတ်လို့ဟုတ်ကဲ့လားမှန်ပါဗျာပြီးတော့များလဲများတယ်မှန်တော့နည်းနည်းလေးပြီးသွားဝေဒနာဝေဒနာအတ္တတော်အတ္တတော်ဒါကြီးတော့တမှုပတ္တိလားညတမှုပတ္တိလားအဲ့ဒီဝေဒနာဘာကြောင့်ဖြစ်တော့တဏှာဥပါဒဏ်နဲ့မဟုတ်ဘူးလားဖတ်တာကလည်းဟိုမိစ္ဆာတံဖတ်တာလေ
จักขงสะปะไดสะจักขงสะปะไดสะรูเปสะอุปิสติรูเปสะอุปิสติสักขุวิญญาณังสักขุวิญญาณังเจนังเจนังขาโตนาหอติขาโตนาหอติเอ๊ะอะไรสิปัญญาเนี่ยผัดตามาผิดซูปรมัตถ์ผัดตาจะผิดဟုတ်ကဲ့လားအဲ့လိုဒီတခုတည်းဖတ်တာဖြစ်တယ်ဆိုပြီးတော့အဲ့အရာမပြုတ်နိုင်တော့ဘူးဟုတ်ကဲ့လားမျက်စိနဲ့ယူပါယုံမြင်တဲ့အခါမှာဖတ်တာမဖြစ်တော့မှာယူပါယုံမြင်ရင်ဖတ်တာမဖြစ်ဘူးမိစ္ဆာဝိတ္တမင်းတို့ရောက်ကြတယ်မြင်ရင်ဖတ်တာဖြစ်သွားတယ်အဲ့ဒါမိစ္ဆာဖတ်တာခေါ်တယ်ယူပေဝိဟုတေယူပေဝိဟုတေရုပ်ထင်ရှားလို့ရှိရင်ဖတ်တော်နာဟောတိဖတ်တော်နာဟောတိရူပယုံနာထင်ရှားလို့ရှိရင်ဖတ်တာမဖြစ်တော့ဖတ်တာမဖြစ်ရင်ဝိညာဖတ်တာပညာတိယာဖတ်တာပညာတိယာအတ္တတိအတ္တတိငါဟောဟောအဟွာလိပါရူပတမိန်တော့ပေါ့အတ္တတိလို့ပေါ့ဣမတမိန်တတိဣဒံဟောတိလို့ပဲအတိစ္ဆာသမုပ္ပါပဲအဲအဲလိုမှတ်ထားဝိညာဆိုရင်ပုရိမာပစ္စည်းမာတွေရှိတယ်မဟုတ်ဘူးလားမှန်ပါဗျာဝိညာဉ်ကဘုရားမှာပစ္စည်းမာတယ်ရဲ့ပစ္စည်းမာဆိုနိဗ္ဗာန်ရောက်သွားတယ်ပစ္ဆာနိဗ္ဗာန်နဲ့ညာနံပစ္ဆာနိဗ္ဗာန်နဲ့ညာနံဒီဝိညာဉ်ကိုရှုလိုက်တာကဘာတော့မှန်သွားလို့ခြင်းပစ္ဆာကဘာရောက်သွားတော့နိဗ္ဗာန်ညာနံနိဗ္ဗာန်ရောက်သွားတယ်ပြီးတော့မြင်တာတွေကိုလည်းမြင်တာဘာတွေတော့ဝိညာဉ်နာမြင်တာပါတယ်တော့ဝိညာဉ်ဝိညာဉ်ပေါ့အာယုံကတော့မြင်စရာအာယုံပေါ့ဒါကဒိဋ္ဌအာယုံခေါ်တယ်ဘာခေါ်လဲဒိဋ္ဌအာယုံဒိဋ္ဌေခေါ်တယ်ဒိဋ္ဌအာယုံခေါ်တယ်ဒိဗ္ဗဟာတွေမြင်လို့ရှိအဋ္ဌိဌာဖြစ်သွားတယ်အဋ္ဌိဌာကမှတခါကျအပေလေးပါးတို့ဘာလို့ရောက်ဒိဋ္ဌာမြင်လို့ရှိရင်နိဗ္ဗာန်ရောက်တယ်ဒါပဲနည်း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 ယူပါယုံမြင်လို့ရှိရင်ဒိဋ္ဌာရောက်နိဗ္ဗာန်ရောက်ယူပါယုံမမြင်နိုင်တဲ့တိပ္ပဟာတွေတော့မြင်အတ္တိကယုတ်အဲငရဲ့ယောက်အဲလိုပဲဒါပဲဖြစ်တယ်မဟုတ်လားအဲတနေ့တနေ့အဲ့လိုဟာလေးတွေဟောဖြစ်ဖြစ်တော့အောင်ကြံပေးဘာမလို့ဒီအဲ့ဒီလူတော်တွေကမထွက်နိုင်မင်းနေလေဟုတ်ကလားမှန်ပါဗျာဘုရားမပစ္စမဆိုရှင်းတော့ဆိုလူတော်တွေကထွက်ပြီးအတ္တတော်နသမုပ္ပတ္တိဆိုလူတော်တွေကထွက်ပြီးသောဇံတကမာကြီးအတ္တတော်အတ္တတော်ငါဘူးရဲ့နာသမုပ္ပတ္တိမရှိဘူးနာသမုပ္ပတ္တိမရှိဘူးအဲ့ဒါလူတော်တွေကမထွက်လာထွက်သလားမထွက်ပါဘူးခင်ဗျာငါလည်းမရှိပဲနေပြန်ငါသမီးငါသားတွေလည်းမရှိတော့ငါပစ္စံတွေရောငါကိုယ်တွေရောအဲ့အနတ္တတော်သမုပ္ပတ္တိတဲ့အတ္တတော်နာသမုပ္ပတ္တိအနဲ့နည်းနည်းတဲ့အဲ့ဒါမှသာဘယ်အနဲ့ယူမတော့ဖရနဲ့ယူရင်မဆွဲလန်းတဲ့အ내ကိုယူလေတန်တရားရောက်ခြင်းနဲ့အဲ့ဒီအာယုံကိုဒီတိုင်းဒီတိုင်းထားတန်တရားရောက်ခြင်းအာယုံကိုဒီတိုင်းဒီတိုင်းထားတယ်အာယုံကအဲတန်တရားပြတ်ခြင်းလို့ရှိရင်အာယုံကိုဒီယူပါယုံနေလို့တကယ်မှန်နာမြင်အနိစ္စဟုတ်ကလားမှန်ပါဗျာအဲအဲ့လိုမြင်အဲ့ဒါမှအာယုံကိုဒီတိုင်းမထားနဲ့တဲ့တော်ကြောင့်ဆိုသာသာ